ကျွန်တော်ဒီနေ့တပင်ဆိုင်ပွဲတော့ဟာဒီအောင်မြင်တဲ့ကျွန်တော်တို့ပွဲတော်တည့်ရပေါ့ဗျာဒီပေါ့ဆိုကြီးပါသူကြီးရသားများနဲ့နောက်ကကျန်တဲ့အခြားကြီးပါကဒီဘောဘေးဒန်စီမံခေါက်ခဲမှုကော်မတီဒါလူတရာ90လောက်တက်ရောက်လာတယ်ကျွန်တော်ဒီနေ့စိုက်တဲ့တပင်ပွဲလေးကိုကျွန်တော်ကိုယ်တိုင်တက်ရတာရောကျွန်တော်တို့မြို့နယ်အတွက် တက်ရောက်လာကြတဲ့ဒီလူကြီးမင်းနေဌာနဆိုင်ရာအကြီးအကဲတွေရောအားလုံးနဲ့ကျွန်တော်တို့အခုMSN နဲ့ပူးပေါင်းပြီးတော့အခုလိုကျွန်တော်တို့သစ်ပင်ဆိုင်ပွဲကြီးကိုလာပြီးတော့တက်ရောက်ပြီးတော့ကျွန်တော်ကိုယ်တိုင်စိုက်ခဲ့ရတဲ့အတွက်ကြောင့်ကျွန်တော်အတိုင်းမသိဝမ်းသာပါတယ်။ဒီဘွားပန်းကြတဲ့ကောင်ကိုယ်တိုင်အကျိုးတရားမှုတွေရှိရယ်ကိုယ်ရတဲ့အကျိုးတရားမှုရှိရယ်ရတဲ့ပြောပါ ပြောရရင်မှာတို့ကော်မတီရဲ့အဖွဲ့အစည်းတွေဖွဲ့ထားတာပါเนาะဟုတ်ကဲ့ဖွဲ့စည်းတွေအဲ့လိုပဲတဲကြီးရေကိုဖွဲ့လို့အလိုမျိုးတဘောကပန်းဝင်းကြီးထင်းသိမ်းအဖွဲ့လို့အဲ့လိုမျိုးအဖွဲ့တွေအများကြီးဖွဲ့ထားပါတယ်မှာကိုအနေနဲ့ကြတော့တမီးကရုံးကနေပို့ပလေတဲ့တင်းတွေကိုကိုမတီဥက္ကဋ္ဌကနေသွားပြီးတော့တင်းပြီးတယ်ဟိုယူမှာမနိုးဘယ်လိုလောက်ရမယ်ဘယ်လိုခံရမယ်ဆိုတာမျိုးသူတို့